Good thing job, man. Photoshop thing as an I don't you man. Deep only screenshot you talaba. Screenshot me you have so no in video finding my winter labor. Screenshot you and you was in Shimbia bit about it. Screenshot you be so no Photoshop software for like man. Kulo Photoshop software you point to solution. Pioneer women. Pioneer and it open their women. Kuna uzino screenshot you tale pong liu no uzino aman chichi le bio open နေလိုက်ပါမယ်ဒါဆိုရင်ဒီမှာဒီပုံလေးပွင့်သွားပြီပေါ့နော်ခုပုံမှာတစ်စောင်းကြီးဖြစ်နေတယ်အဲ့လိုပုံလေးတစ်စောင်းကြီးဖြစ်နေခဲ့လို့ရှိရင်တဲ့ဖို့အတွက်uzino ဒီ2 box ထဲမှာဆိုလို့ရှိရင်uzino ဒီမှာ6အပွားနေရင်အောက်ကို6ခုမြောက်1 2 3 4 5 6ခုမြောက်ဒီမှာ iron dropper တူရှိမယ်နော်ဒီမှာဆိုiron dropper တူအောက်မှာဆိုရင်ဒီမှာ ruler 2ဆိုတာရှိတယ်နော်ဒီ ruler 2 uzino အမှန်ချစ်ပေးထားပါမယ်ခုဒီမှာပေတံပုံလေးပေါ်နေပြီနော်အဲ့လို ruler 2 uzino ရွဲပြီးသွားပြီဆိုလို့ရှိရင်ဒီအစကို uzino အမှန်ချက်ဖိလိုက်မယ်ဖိလိုက်ပြီး uzino ဒီလိုမျိုးမောက်ကလေးနဲ့ဖိဆွဲမယ်ဒီအစုံမှာပေါ့နော် uzino ဒီမြင်းလေးနဲ့တက်ထားလိုက်ပြီးတော့မောက်ကိုတစ်ချက်လွတ်လိုက်မယ်ဒါဆိုမြင်းတားပြီးသွားပြီပေါ့နော်ခုလိုမြင်းတားပြီးသွားတဲ့အခါမှာအပေါ်မှာကြည့်ပါအပေါ်မှာဒီမှာ u measurement scale ဆိုတာရှိတယ်အဲ့ဒါလေးကိုအမှန်ချစ်ပြီးတာအမှန်ချစ်လည်းပဲဒီဘက်မှာဆိုရင် string term ဆိုတာရှိနော်အဲ့လေးကိုကျွန်တော်တစ်ချက်လိုက်ပါမယ်ဒီမှာ click လိုက်ပြီးဟောခုတိုင်းဆိုပုံကတဲ့သွားပြီပေါ့နော်ပုံလေးအကေးစောင်းနေရင်ခုဒီတိုင်းပုံလေးကိုတဲ့ရမှာဖြစ်ပါတယ်ဒီမှာပုံမှာဆိုရင်ဒီမှာကြည့်ပါအပေါ်နဲ့အောက်မှာဘောင်သားတွေပိုးနေတယ်ပေါ့နော်အဲ့ဒီဘောင်သားတွေဖြတ်မယ်အဲ့ဒီဘောင်သားတွေဖြတ်ဖို့လည်းဒီမှာဒီ two box မှာ crop tool ဆိုတာရှိမယ်နော် check လိုက်မယ်ဒီမှာဆိုရင် crop tool ကိုရွေးထားပြီပေါ့နော်အကေးအခြား tool တွေပြောင်းနေလို့ရှိရင်ဒီမှာ crop tool ကိုပြန်ရွေးလိုက်ပါရွေးလိုက်ပြီးတော့ဒီမှာ crop tool ကဒီလိုပုံစံမျိုးလေးဖြစ်နေမယ်နော်ခုလိုပုံစံမျိုးလေးဖြစ်နေဦးဇင်းတို့မောက်ကလေးနဲ့ကိုလိုချင်တဲ့လောက်ကလေးကိုဦးဇင်းတို့ကဖိပြီးဆွဲပါမယ်လွှတ်လိုက်မယ်နော်ဒီချိန်မှာဦးဇင်းတို့ဒီအပေါ်အောက်တွေကိုဒီလိုမျိုးလေးဆွဲလို့ရတယ်နော်ကိုလိုချင်တဲ့လောက်ကလေးကိုဒါဆွဲထားမှာနော်ဒီအတိုင်းလေးကြိုက်ပြီးဆိုရင်ဒီအတွင်းထဲကအသားကဦးဇင်းတို့ကျန်းခဲ့မှာပေါ့နော်ဒီအပေါ်သားနဲ့အောက်သားဒီအမဲရောင်ဖြစ်သွားတဲ့သားပြက်ကျန်ခဲ့မှာနော်ခုလိုဦးဇင်းတို့ crop tool နဲ့ရွေးပြီးပါရှင် keyboard ကနေ enter key နှိပ်လိုက်ပါမယ်ဟောကျန်လက်ပေါ်ပိုင်းနဲ့အောက်ပိုင်းတွေပြက်ကြပါနော်ဒါဘောင်တွေမလိုတဲ့နေရာတွေဒါဖြတ်တာပေါ့နော်ခုတစ်ခါကြည့်ပါအောင်ဒီပုံမှာဆိုဦးဇင်းနောက်ကတိမ်ထိုက်ကလေးကိုအယောင်တင်နေတယ်တခါတလေမှာဦးဇင်းတို့ဓာတ်ပုံတွေမှာဆိုရင်အသားမဲလေလူတွေကိုအသားဖြူအောင်အယောင်တင်ရင်ခုဒီတိုင်းတင်မှာဖြစ်ပါတယ်ဒါလေးအယောင်တင်မှုတော့ဦးဇင်း spoon tool ကိုရွေးထားပါနော်ဒီမှာဒီ two box ထဲမှာ spoon tool ကို check လိုက်မယ်အကဲဒီမှာ dose 2ဒီလိုဖြစ်နေလို့ရှိရင်ပြန် click မယ် click လိုက်ပြီးဒီမှာအောက်မှာ spoon tool ကိုပြန်ရွေးထားပါနော်ဒီမှာ spoon tool ကိုရွေးပြီးလို့ရှိရင်ဒီမှာအရွယ်ဆောက်ကြည့်ဒီအဝိုင်းခွက်ကြီးကဘယ်လောက်ကြီးနေနော်အကဲဒီအဝိုင်းကိုသူ့တက်မကကြီးကျင်လို့ရှိရင်တော့ဒီမှာဆွဲကြည့်လိုက်ပေါ့နော်ဟောဒီမှာအဝိုင်းခွက်ကြီးဒါဆိုရင်အရင်ကြီးနေတယ်ကြီးနေရှင်ဒါကြီးပုံကြောနေကြအစင်မပြေဘူးနော်နည်းနည်းလေးပြန်လျှော့လိုက်မယ်အဲဒီလိုမျိုးလောက်ဆိုဒီအပြောင်လေးအကုန်ဆိုတာအယောင်တင်မှာဖြစ်တယ်တကူနေတော့ဆိုတာအလောတော်ပဲပေါ့နော်လောတော်ပဲဆိုရင်ဒါကိုဒီတိုင်းထိုင်ပေါ့နော်အဲ့ဒါပဲဒီမှာဆိုရင်မုံမှာဆိုရင်အမ saturate ကိုကျွန်တော်ပြောင်းထားမှာနော်ဒီ saturate ဖြစ်နေဦးကျွန်တော်ပြန် saturate ပြောင်းထားမယ် saturate ပြောင်းလိုက်ပြီဦးကျွန်တော်မှာအပေါ်မောင်းနဲ့ဖိတယ်ပေါ့ဒီလိုမျိုးပုတ်ကြည့်မယ်ဟော spawn tool နဲ့ဒီလိုပုတ်လိုက်တဲ့ခါမှာနောက်မှာအယောင်လေးကပိုးပြီးတော့အယောင်တောက်လာပါတယ်အသားမဲတဲ့ဓာတ်ပုံတွေဒါမှမဟုတ်အယောင်မှိန်းနေတဲ့ဓာတ်ပုံတွေဆိုခုနီးတိုင်းအယောင်တွေကိုတင်လို့ရတယ်နော်ခုလိုမျိုးကျွန်တော်လက်နဲ့ဖိတိုက်လိုက်ပြီးတော့လွှတ်လိုက်မယ်ငကိုပုံနဲ့ခုပုံနဲ့ဘာကွာလဲသိကြလို့ရှိရင် keyboard ကနေ control key နဲ့ z key ကိုတွန်းနှိပ်ပါမယ်ဒါငကိုပုံပေါ့နော်အယောင်နဲ့မှိန်နဲ့ control z ကိုပြန်နှိပ်လိုက်မယ်ဒါဆိုအယောင်ပြန်တောက်လာတယ်ပေါ့နော် control z ဒါဆိုအယောင်လေးဘာကွာလဲဆိုတာသိသွားတော့ပါပြီနောက်ခါဦးဆိုဒီသင်းမောမှာကြည့်ပါဒီသင်းမောမှာဆိုလို့ရှိရင်အခုဒီမှာဇွန်တူလေးကိုယူမယ်ဇွန်တူကိုယူတယ်ပေါ့ဆိုဒီမှာတစ်ချက်ကလိုက်မယ်ဒီမှာဆိုရင်ဒီမှာကြည့်အမဲစကလေးရှိနော်ခုလိုအမဲစကလေးကိုကျွန်တော်ဖျောက်ချင်တယ်ဒီအမဲစကလေးကိုခလက်ကောင်ရောက်အောင်ဒီမှာလက်ပုံလေးရှိနော်လက်ကလေးကို ham တူလေးကိုဖိလိုက်ပြီးတော့ဒီမှာအရွယ်စားဒီဘက်ကိုကျွန်တော်အလဲထားမှာနော်ဒီအမဲစကြီးတွေကိုကျွန်တော်ဖျောက်ပစ်ချင်တယ်တခါနေမှာဆိုလူပုံတွေမှာဆိုမျက်နှာမှာအမဲစတွေအမာရွတ်တွေပါရှိတယ်ပေါ့နော်ဒါမျိုးတွေကိုခုနေတိုင်းဖျောက်အောင်ပါအမဲစတွေဖျောက်ဖို့တော့ဒီ two box ထဲကနေလို့ကျွန်တော် spot healing valve ကိုကျွန်တော်ရွေးမယ်ဒီမှာ spot healing valve နော်တစ်ချက်လိုက်မယ်ဒီမှာဆိုရင်အပေါ်မှာ spot healing valve ကိုကျွန်တော်ရွေးပြီးသားမနော်အောက်ဒီမှာအကဲရွေးထားလို့ရှိရင်ဒီလိုမျိုးပုံမှန်ဒီလိုမျိုးဖြစ်နေမနော်အခြားဒီမှာရွေးထားခြင်းခုလိုမျိုးဖြစ်နေတယ်အဲ့ဒါဦးဇင်းတို့ spot healing valve ကိုဒီလိုမျိုးပြန်ရွေးထားမယ်ရွေးပြခြင်းအပေါ်မှာဦးဇင်းတို့ဒီပုံကဒီအနေလောက်ကြိုက်လားမကြိုက်ဘူးဆိုဒီမှာ20ဦးဇင်းတို့ဒီမှာအရွယ်စားလေးတွေကြီးကျင်တဲ့လောက်ကြီးလို့ရတယ်နော်ဒါမျိုးကြအရင်ကြီးပါတယ်ဒါကိုပြန် short လိုက်ပါတော့ဒီနေလောက်ဆိုတာအလောတော်လောက်ပါပဲ
မဟုတ်မှလည်းဦးဇင်းတို့ဒီမှာ normal ထားပေါ့နော်ဟုတ်ပါပြီကဲဦးဇင်းတို့ဒါကိုလက်ကလေးနဲ့ဖိလိုက်ပေါ့တိုက်လိုက်မယ်ခုလိုအမဲချောင်းကြီးပေါ်လာနော်အမဲချောင်းပေါ်လာလက်ကိုပြန်လွှတ်လိုက်မယ်ဟောအမဲစက်ကလေးပြောက်သွားနော်အောက်မှာစက်ကလေးဦးဇင်းတို့ဒီမှာတစ်ခါဖိဖို့တိုက်လိုက်မယ်ပြောက်သွားပြီဒါကသူကဒီလေးဆက်ရအယောင်လေးနဲ့သူကအစားထိုးပြီးတော့အမဲစက်တွေကိုဖျောက်ပြတာပါခုလိုအမဲစက်တွေဒါဖျောက်ပြီးသွားပြီနော်ဖျောက်ပြီးငကိုပုံတိုင်းပြန်ဖြစ်ခြင်းလို့ငကိုတော့ပြန်ကြည့်မှဖြစ်တဲ့အတွက် control key နဲ့ 0 key ကိုတွက်နေလိုက်မယ် keyboard ကဟောဒါ fix site ပြန်ဖြစ်သွားပြီနော်ဒါငကိုတိုင်းပြန်ပြီးတော့ထားလိုက်ပြီအဲဆိုခုအမဲစက်တွေပြောက်သွားပြီဒီညမှာကြည့်တယ်မှာမဲမဲချောင်းကြီးချောင်းကြီးတယ်ဒီမဲမဲချောင်းကြီးဦးဇင်းတို့ဖျောက်မယ်မဲမဲချောင်းကြီးကိုဖျောက်ဖို့အတွက်ဦးဇင်းတို့ဒီနေရာဦးဇင်းတို့ zoom 2နဲ့ဦးဇင်းတို့အရွယ်စောင်းနဲ့ကြည့်မယ်နော်ဒီဘက်ကိုကတ်နေလို့ရှိရင် keyboard ကနေ space bar ကိုဖိထားမယ်ဖိထားမယ်လက်ပုံပေါ်တယ်ကောင်ဒီလိုမျိုးလေးဆွဲလိုက်မှာနော်ဒီ message ကြီးဦးဇင်းတို့ဖျောက်မှာဖျောက်တဲ့နည်းတွေကတော့အများကြီးပါဦးဇင်းကတော့နီးဆောင်အောင်လို့ရှင်းပြပေးပါမယ်ဒါပေမဲ့တကယ်လုပ်ငန်းဝင်လုပ်တဲ့အခါမှာတော့ကိုအားတန်ရတစ်ခုခုနဲ့ပဲလုပ်လို့ရပါတယ်ဒီ message ကြီးကိုအရင်ဆုံး select ပေးရမယ် select ပေးဖို့အတွက်ဒီမှာဦးဇင်းတို့ select ထဲဝင်လိုက်ပြီးတော့ဒီမှာဆိုရင် elliptical mark 2ကိုတစ်ချက် click ထားမယ်ဒီမှာဘဲဥပုံလေးနဲ့ဒါအဆင်ပြေမှာပေါ့နော်ဒါမှမဟုတ်ဦးဇင်းတို့ဒီမှာဘဲဥပုံလေးဒီမှာဝိုင်းလိုက်ပြီးဒီဝိုင်းလိုက်ပြီးဒီဘဲဥပုံလေးအပေါ်လေးကိုဆွဲတင်မယ်အပေါ်လေးဆွဲတင်ကိုလိုမျိုးလေးတင်လိုက်ပြီနော်ဒါဆိုဒီလိုမျိုးဝိုင်းပြီးသွားတဲ့အခါမှာ select ပေးပြီးသွားတဲ့အခါမှာဟိုဒီအပေါ် menu bar ကနေ edit ထဲဝင်မယ် edit ထဲမှာ fade ထဲဝင်မယ်ခုလိုမျိုး box လေးပေါ်လာနော် fade ဆို dialog box လေးပေါ်လာဒီမှာ use မှာ content aware ဆိုတာကိုကျွန်တော်ရွေးထားမှာနော်အကယ်အခြားအောင်ရွေးထားပြီလို့ရှိရင် content aware ကိုပြန်ရွေးလိုက်ပါရွေးပြီးတဲ့အခါမှာဦးဇင်းတို့ okay ကိုနှိပ်လိုက်မယ်နော်ကြည့်နေလိုက်ပါဟော amazon ခုနကအချောင်ကြီးပျောက်သွားပြီနော်ပျောက်သွားတဲ့အခါမှာ control key နဲ့ d key ကိုပြန်တွက်နေလိုက်မယ်ဒါဆိုရင် select ပြန်ပျောက်သွားပြီပေါ့ငကိုပုံ fit site ပြန်ဖြစ်သွားအောင် control key နဲ့ 0 key ကိုတွက်နေလိုက်မယ်ဒါဆို fit site ပြန်ဖြစ်သွားပြီပေါ့ခုတစ်ခါဒီဓာတ်ပုံမှာကြည့်ပါဒီညမှာဆိုလို့ရှိရင်အဖြူသားကြီးဖြစ်နေတယ် zoom key နဲ့ဦးဇင်းချက်ပြပါမယ်ချက်ပြနော်ပြီးလို့ရှိရင်ဦးဇင်းတို့ space bar ကိုလက်နဲ့ဖိထားမယ်လက်ကလေးပေါ်တယ်ကျွန်တော်ဒီလိုမျိုးဆွဲလိုက်မယ်ဒီမှာဆိုဒီမှာအဖြူသားကြီးဖြစ်နေအကိန်းများဦးဇင်းတို့ဓာတ်ပုံတွေမှာတကယ်သုံးတဲ့ပြင်တဲ့အခါဓာတ်ပုံမှာဒီလိုမျိုးအဖြူသားလေးဆေးပြက်နေရရှိတယ်နော်အဲ့လိုဆေးပြက်နေရဆိုဒါလေးအယောင်တွေပြန်အစားထိုးပြီးတော့ဒီဆေးတွေပြန်ဖားပြရမှာနော်ဒီလိုဆေးတွေပြန်ပြီးအစားထိုးပြီးဖို့အတွက်ဒီထူပေါက်တဲ့ဦးဇင်းတို့မှာ clone နော် clone stand 2ကိုဦးဇင်းတို့ရွေးထားမှာနော်ထူပေါက်တဲ့ clone stand 2ကိုဦးဇင်းတို့ရွေးထားမယ်ရွေးတိုင်းခုလိုအရွယ်စားလေးဖြစ်နော်ဒီမှာဦးဇင်းတို့အရွယ်စားကိုဒီမှာကြည့်လိုက်ဒီအရွယ်စားနဲ့ကြိုက်လားမကြိုက်လို့ရှင်ဒီမှာအရွယ်စားပြန်ပြင်လို့ရသေးတယ်နော်ဒီ mode မှာ normal ထားမယ်ပေါ့နော် normal ထားဒီမှာအလိုင်းမှာဦးဇင်းအမှန်ချစ်လာမယ်ချစ်လာပြီးတဲ့အခါမှာဦးဇင်းဒီမှာကြည့်ပါဒီလွတ်တဲ့နေရာကောင်းတဲ့စေးသားနေရာမှာ keyboard ကနေပေါ့ဒီ mouse ကိုဒီမှာအဝိုင်းကိုထားလိုက်ပါကောင်းတဲ့စေးသားနေရာအဝိုင်းကိုထားလိုက်ပြီးတော့ keyboard ကနေ auto key ကိုဖိနေတာခုလိုမျိုးဆိုစဝိုင်းနှစ်ထပ်ကလေးပေါ်တယ်နော်နှစ်ထပ်ကလေးပေါ်တဲ့အခါမှာ mouse ကိုဒီ left click ကိုတစ်ချက် click လိုက်မယ်နော် click လိုက်ပြီး click ပြီးတဲ့အခါမှာ mouse ကိုဖိမယ်လက်ညှိုးလေးကိုဖိလိုက်ပေါ့ခုလိုမျိုးဆွဲလိုက်မယ်လက်ညှိုးလေးကိုဖိပြီးပြီးတော့ဦးဇင်းတို့ဒီလိုမျိုးလေးဆွဲမယ်ပေါ့နော်ဒါမှဆိုရင်သူအယောင်လေးသူ့အတူဖြည့်ပြီးပါမယ်ဒါဆိုအယောင်လေးတွေသူဖြည့်ပြီးပါပြီနော်ပြီးလို့ရှင် fit site ပြန်လုပ်မဲ့အတွက် control key နဲ့ 0 key ကိုပြန်နှိပ်လိုက်ပါဒါဆိုရင်ငကို fit site ဖြစ်သွားပြီဒါဆိုရင်ဒီမှာပြက်နေတဲ့နေရာလေးကိုလည်းအစားထွက်တတ်ပြီပေါ့ခုတစ်ခါဒီတန်လာပေါ့ဒီမှန်ဘလူးလေးယူလိုက်မယ်မှန်ဘလူးလေးယူတော့သင်းမောလေးကိုကြည့်လိုက်မယ်ဒီမှာဆေးปีနေတဲ့နေရာလေးကိုကြည့်လိုက်နော်ဒီမှာဆေးလေးปีနေဒါဒီချိန်မှာဆိုရင်ကျွန်တော် keyboard ကနေပြီးတော့ space bar ကိုလက်နဲ့ဖိထားမယ်လက်ကလေးပေါ်ကျွန်တော်ဒီလိုမျိုးဆွဲလိုက်မယ်ဒီဆေးနေရာလေးကိုကျွန်တော်အယောင်အစားထိုးမယ်ပေါ့နော်ဓာတ်ပုံတွေမှာကျွန်တော်အင်ကြီးတွေမှာအယောင်ပြောင်းလာလို့နောက်ခံ color လေးတစ်ခုအယောင်ပြောင်းလာလို့ခုနီတိုင်းပြောင်းအောင်ပါ color အစားထိုးတာပေါ့နော်ဒီ color အစားထိုးဖို့အတွက်ကျွန်တော်ဒီအပေါ်မှာဆိုလို့ရှိရင်ဒီ2 box ထဲက best 2ထဲမှာတစ်ချက်လိုက်မယ် clip တွေမှာဆိုရင် color repayment 2ပေါ့နော်အဲ့ဒါလေးကိုကျွန်တော်အမှန်ချစ်တာcolor repayment 2အမှန်ချစ်ပြီးလို့ရှိရင်ဒီအပေါ်မှာကြည့်ပေါ့နော်ဒီအနေထားကြိုက်လားကိုကသူ့တဲ့နည်းနည်းသေးချင်သေးလားသေးချင်လို့ရှိရင်ကျွန်တော်တို့ဒီမှာနည်းနည်းလေးရွယ်စားကို7နှစ်လောက်ထားရမယ်ဒီနေ့လောက်ပေါ့နော်ဒီမှာ mode မှာ hurt ကိုကျွန်တော်ရွေးထားမှာနော်ဒီဘက်မှာ limit မှာကျွန်တော် fine add ကိုရွေးထားမယ်ဒီမှာ align မှာတော့အမှန်ချစ်ပြီးသားပေါ့နော်ကဲဒါဆိုရင်ကျွန်တော်ဒီအယောင်ပေါ့အယောင်ကျွန်တော်ဘာယောင်စားထိုးမှာလဲဒီမှာကိုထိုးစားထိုးကြအောင်ဒီမှာ win ပြီးရွေးရအောင်နော်အကဲ default ကြီးမပေါ်ဘူးဆိုရင်ဒီမှာ window ထဲကိုဝင်မယ်နော် window ထဲကဝင်လိုက်ပြီးတော့ဒီမှာ color ဆိုတာလေးကိုအမှန်ချစ်တာအမှန်ချစ်လေးပြန်ဖြုတ်လိုက်မယ်ဟိုဘက်ပြီးမှာ color ပျောက်သွားတယ်နော် window ထဲကိုဝင်မယ် window ထဲကဒီမှာ color ဆိုတာလေးမှာရှိတယ်နော်အဲ့ဒီ color လေးမှာကိုအမှန်ချစ်ပြုတ်နေတယ်ခုတခါအမှန်ချစ်လေးပြန်ချစ်လိုက်မယ်ဟောဒီဘက်မှာ color box လေးပြန်ပေါ်လာနော်
ဒါဆိုအပြောင်စားထိုးရင်ဒီမှာအပြာလေးကိုတစ်ချက်ဝင် click လိုက်မယ်ဒါဆိုအပြောင်ဖြစ်ပါနော်ဒီအောက်တန်းလေးမှာဦးဇင်းတို့ဝင်ပြီးတော့ကိုလိုချင်တဲ့အရာကိုဒီမှာ click လို့ရပါတယ်ဒီမှာကိုလိုချင်တဲ့အရာလေးဒီမှာပေါ်နေပြီဆိုလို့ရှိရင်ဒီမှာကြည့်ပါ foreground အရာပေါ့နော်ဒီထူပေါက်ထဲမှာဆိုရင်လည်းဒီမှာ foreground အရာမှာအပြောင်လေးဖြစ်တယ်အဲ့လိုအပြောင်လေးဖြစ်တဲ့အချိန်မှာဦးဇင်းတို့ဒီမှာလက်ကလေးနဲ့ဒီလိုမျိုးလေးဖိပြီးတော့တိုက်လိုက်ပါပေါ့နော်ဒါဆိုရင်ငကိုအရာကိုသူအစားထိုးပေးပါလေပေါ့ဒါအပြောင်လေးအစားထိုးပေးပါလေဒါဆိုအပြောင်လေးဖြစ်နော် fit size လုပ်ဖို့အတွက် keyboard ကနေ control key နဲ့0 key ကိုတွက်နေလိုက်ပါမယ်ဟော fit size ဖြစ်သွားပြီဒါဆိုရင်သင်မောစီရလည်းအပြောင်လေးဖြစ်သွားပါပြီခုဆိုလို့ရှိရင်ဒီနောက်ခံကာလာလေးကိုအယောင်မှိန်းနေတာလေးကိုလည်းအယောင်တောင်းအောင်လုပ်တဲ့နည်းကိုလည်းသိသွားပါပြီဒီအမဲဆက်ကလေးတွေဖြောက်တဲ့နည်းကိုလည်းသိသွားပါပြီနောက်တစ်ခါဒီဘောနော်အမဲဆက်အများကြီးပေါ့နော်အဲ့လိုမျိုးဖြစ်တဲ့ဟာလေးကိုဖြောက်တဲ့နည်းလဲဒီမှာဖြောက်တတ်သွားပြီပေါ့နော်အမဲဆက်ချောင်းနေပါလေအဲ့ဒါမျိုးဖြောက်တဲ့နည်းလဲသိသွားပြီပုံပြက်တဲ့နေရာတွေမှာအစားထိုးတဲ့နည်းလဲသိသွားပြီကာလာလေးကိုပြောင်းပြီးတော့အစားထိုးတဲ့နည်းလဲသိသွားပါပြီပြီးတော့ဒီပုံကိုဆိုတော့အဖြူမဲပြောင်းမှာပေါ့နော်ဒီခါလေးမှာ line စဉ်တဲ့ပုံလေးဆိုအဖြူမဲသုံးရတယ်ပေါ့အဲ့လိုအဖြူမဲသုံးဖို့အတွက်ဆိုရင်အဖြူမဲပြောင်းအောင်မှာပေါ့အဖြူမဲပြောင်းဖို့တော့ဒီဘက်မှာဆိုရင် adjustment မှာဒီမှာဒီလို box လေးပေါ်နေတာဒီလို adjustment box မပေါ်ဘူးဆိုလို့ရှိရင်အပေါ်မှာ window တွေကိုဝင် click လိုက်မယ် click လိုက်လို့ဒီဘက်မှာကြည့်ပါ adjustment box မှာအမှန်ချစ်ကလေးချစ်တာရယ်နော်အကဲဒီမှာအမှန်ချစ်ကလေးမရှိဘူးဆိုလို့ရှိရင်ဒါဒီ box ကပျောက်နေမှာခုအမှန်ချစ်ချစ်တာလေတော့သူက box ကပေါ်လာဒီအမှန်ချစ်ကိုဦးစင် check click ပဲပြန်ဖြုတ်လိုက်မယ်ဒီမှာမရှိတော့ဘူးနော် window တွေကိုပြန်ဝင်မယ် adjustment မှာအမှန်ချစ်ပြန်ချစ်လိုက်မယ်ဒါပြန်ပေါ်လာရယ်နော်ခုလိုပေါ်လာတဲ့ကမှာဒီမှာဆိုရင်အဖြူမဲဒီမှာ black and white ပေါ့နော်ဒီမှာတစ်ချမ်းကအနက်ချမ်းအဖြူလေးသူပြတယ်ဒါလည်း check လိုက်ပါမယ် click တဲ့ကမှာခုလိုမျိုးပေါ်လာဘူးနော်အဲ့ဒီလိုပေါ်လာတဲ့အချိန်မှာဒီမှာဦးဇင်းတို့ auto နှိပ်လိုက်ခြင်းသူက auto change ပြီးမှအရာဒီမှာ theme ကိုဦးဇင်းတို့ check လိုက်တိုင်းသူက color အစုံသူကထည့်ပေးလာမှာအဲ့ကိုလိုချင်တဲ့အရာလေးဆိုရင်ဒီမှာဒီလိုမျိုးလေးဒါမျိုးလေးအရာကိုကိုလိုချင်သလိုလေးထည့်လို့ရပါတယ်ဒါဆိုရင်တော့ဒါအဖြူမဲတွေဒါလုတ်တက်သွားတော့ပါပြီအခုသင်ခန်းစာ2ကိုတော့ဒီမှာပဲအဆုံးသတ်ပေးပါမယ်နောက်နေ့ကျမှာပဲဦးဇင်းသင်ခန်းစာ3ကိုထပ်ပြီးတော့ရှင်းပြပေးပါမယ်